People Spring ရဲ့တနေ့စာသတင်းတို့ချွာစီစမဒီကနေ့နိုဝင်ဘာလ5ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်လူမအုပ်ဆုံးသတင်းတစ်ပုဒ်အနေနဲ့မဲဆောက်ကနေတလုံးမှာလက်နက်အတိုးရှည်လက်50ကျော်ဖမ်းဆီးမိတယ်ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်တိုင်းမြန်မာနယ်စပ်မဲဆောက်မြို့ကနေတိုင်းမှာလက်နက်ခဲယမ်းတွေအများအပြားဖမ်းမိတယ်လို့တိုင်းဘက်ကလာတဲ့သတင်းတွေမှာဖော်ပြပါတယ်မဲဆောက်မြို့ intra kililan ဘန်နိုင်ဖန်အင်အားကနေတိုင်းကိုထိုင်းရဲတပ်ဖွဲ့ကဒီနေ့မနက်ပိုင်းဝင်ရောက်စစ်ဆေးရမှာလက်နက်တွေသိမ်းဆည်းရမိတာပါထိုင်း PBS သတင်းဌာနရဲ့ဖော်ပြချက်အရ rifle နဲ့ pistol ပါဝင်လက်နက်အလက်59လက်နဲ့အတူကြီးစံတွေတွေ့ရှိခဲ့ရတယ်လို့သိရပါတယ်pistol နဲ့20နဲ့ rifle 39လက်ဖြစ်ပြီးတော့နေအိမ်မှာနေထိုင်တဲ့မျိုးသားကိုလည်းထိုင်းရဲတပ်ဖွဲ့ကဖမ်းဆီးထားပါတယ်။ဒီလက်နက်တွေဟာမြန်မာနိုင်ငံဘက်ကိုပေးပို့မဲ့လက်နက်တွေဖြစ်တယ်လို့သတင်းထွက်နေပေမဲ့အဲ့ဒီချက်လက်ကိုထိုင်းမီဒီယာတွေမှာအတိအပြုဖော်ပြထားတာမတွေ့ရသေးပါဘူး။လက်နက်တွေဖမ်းမိရတဲ့ပတ်သက်ပြီးတော့ဆက်လက်စစ်ဆေးနေစေလို့သာဖော်ပြထားကြပါတယ်။ဆက်လက်ပြီးတော့ကမ်ဘလူးနယ်ကရွာလေးရာလက်နက်ကြီးနဲ့ပစ်ခတ်ခံရတဲ့ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။စကိုင်းတိုင်းကမ်ဘလူးမြို့နယ်မြောက်ဘက်ချမ်း900ဘိုးရွာကထွက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာကြေးရွာလေးရောက်ကိုလက်နက်ကြီးနဲ့ဒီကနေ့မနက်ပိုင်းကပစ်ခတ်သွားတယ်လို့သိရပါတယ်။အင်အား60ဝန်းကျင်ပါဝင်တဲ့စစ်ကောင်စီစစ်ကြောင်းဟာ900ဘိုးရွာကနေထွက်လာပြီးတော့မိတ်တလင်ကုန်းရွာကိုဝင်ရောက်လာကအဲ့ဒီရွာတွေကနေအနီးပတ်ဝန်းကျင်ရွာတွေဖြစ်တဲ့ဇော်ချောင်း၊တင်တော်အလဲကုန်းနဲ့လွင်ကြီးရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာပါ။စစ်ကောင်စီတပ်ဟာရွာရီဘက်ကိုမနက်10နာရီကနေ11နာရီအတွင်းလက်နက်ကြီး6ချက်ခန့်ပစ်ခဲ့တယ်လို့ကမ်ဘလူးနဲ့ကျွန်းလာတက်ကြွလှုပ်ရှားသူများအဖွဲ့ထံကသိရပါဗျ။ဒီလိုပစ်ခတ်ပြီးတဲ့နောက်မှာတော့စစ်ကောင်စီစစ်ကြောင်းဟာမေးတလင်ကုန်းရွာကနေပြန်လည်ထွက်ခွာသွားပြီးတော့အထိုင်ချရမှာ900ဘိုးရွာတွေကိုပြန်ဝင်သွားပါဗျ။စစ်ကောင်စီစစ်ကြောင်းထွက်လာချိန်မှာကြားဖြတ်တိုက်ခိုက်ခံရတာမိုင်းဆွဲခံရတာမရှိပဲရွာတွေကိုတမင်ပစ်ခတ်တာလို့900ဘိုးဒေသခံတူကပြောပြပါဗျ။စစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်အလဲကုန်းကြီးရွာကစတင်ကြောင်းထိမှန်ခဲ့ပေမဲ့လူထိခိုက်မှုရှိမရှိကတော့စုံစမ်းလို့မရသေးပါဘူးစစ်ကောင်စီတပ်မေးစလင်ကုန်းရွာကိုရောက်ချိန်ကလေးကအနီးပတ်ဝန်းကျင်ရွာတွေကဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ကမ်ဘလူးနယ်မှာစစ်ကောင်စီဟာလေကြောင်းကနေတိုက်ခိုက်တာလက်နက်ကြီးသုံးပြီးပစ်ခတ်တာမြေပြင်မှာပြူစောထိတက်တဲ့အတူပူးပေါင်းပြီးစစ်ကြောင်းထိုးကရွာတွေကိုမီးရှို့တာတွေလှုပ်ဆောင်နေတာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တောင်တကုန်းမှာမပေါက်ကွဲသေးတဲ့ဘုံတွေလိုဘလုံးကွင်းထဲမှာဖောက်ခွဲပစ်တဲ့ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။ရန်ကုန်တိုင်းတောင်တကုန်းမြို့နယ်မှာဒီကနေ့မနက်စောပိုင်းကမပေါက်ကွဲသေးတဲ့ဘုံတွေရဲ့ဆိုပြီးတော့စစ်ကောင်စီတပ်ဟာဘလုံးကွင်းထဲယူသွားကဖောက်ခွဲလိုက်ပါတယ်။ဒီကနေ့မနက်ပိုင်း9နာရီခွဲခန့်ကတောင်တကုန်းမြို့နယ်16ရပ်ကွက်မြရည်နန္ဒလမ်းနဲ့ဗရောက်ရှိဝါနှစ်လမ်းတောင်မှာဘုံတွေ့ကြတာပါ။ကျွတ်ကျွတ်ရဲ့မဲရောင်နဲ့ထုတ်ထားတဲ့ထုတ်ကိုစစ်ကောင်စီတပ်ကမတင်ကားလို့စစ်ဆေးရမှာအထဲမှာဘုံတွေ့ခဲ့တာလို့အနီးပတ်ဝန်းကျင်မှာနေထိုင်သူမျိုးသားတူကပြောပြပါဗျ။အဲ့ဒီဘုံကိုအလန့်သိမ့်မိုးတဲ့မလာမြိုင်ငါးလန်းကဘောလုံးကွင်းကိုယူသွားပြီးဖောက်ခွဲလိုက်တယ်လို့သိရပါဗျ။အလားတူပါပဲဒီကနေ့မနက်ပိုင်းကတောင်ဝင်မြို့နယ်ကဗညာဒလလန်ဂုံးကျော်တရာအောက်မှာဘုံတွေ့လို့ဆိုပြီးတော့ကြိုက်ဆံဘောလုံးကွင်းထဲမှာစစ်ကောင်စီတပ်ကဖောက်ခွဲလိုက်တဲ့သတင်းတွေလည်းတက်လာပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပသိမ်ရဲစခန်းရှိကစာသုံးလုံးယုံဘုံခွဲခံရတဲ့ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။ပသိမ်မြို့ရဲစခန်းရှိမှာရှိတဲ့စစ်ကောင်စီလောက်ခံအထူးစုံစမ်းစစ်ဆေးရေးယုံကိုဒီကနေ့နေ့လယ်ပိုင်းကမြို့ပြပျောက်ကြားအဖွဲ့ကဘုံခွဲလိုက်ပါတယ်။ဒီကနေ့နေ့လယ်ပိုင်း12နာရီမခွဲမီပသိမ်စာသုံးလုံးယုံကိုပသိမ်မြို့ပြပျောက်ကြားအဖွဲ့နဲ့ကံကြီးတောင်ပြည်သူ့ကာကွယ်ရေးအဖွဲ့ပူးပေါင်းပြီးဘုံခွဲခဲ့တာပါ။ဘုံခွဲခံရတဲ့စာသုံးလုံးယုံဟာပသိမ်မြို့တိုင်းကူရဲတပ်ဖွဲ့ယုံရှိမှရှိတာဖြစ်သလိုလုံခြုံရေးတင့်ကျပ်ထားပေမဲ့နန်းထိုင်အောင်စစ်စင်ရေးဖြစ်ဆောင်ရွက်တာလို့ပသိမ်မြို့ပြပျောက်ကြားအဖွဲ့ကအတည်ပြုပါရယ်စစ်ကောင်စီဘက်ကတော့ပောက်ကွဲမှုဖြစ်ပေမဲ့ထိခိုက်မှုမရှိဘူးလို့ထုတ်ပြန်ထားပါရယ် People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်မဲ့ဖြစ်ပါရှင်